အင်္ဂလိပ်စာရေးဆရာအာနက်စ်ဘရာမာသည်စုံတော့မက်စ်ကာရာဒူးစ်ကိုဇက်ဆောင်ပြုသည့်စုံတော့ဝတ္ထုတို့ပေါင်း26ပုဒ်ရေးခဲ့သည်သူဇက်ဆောင်စုံတော့သည်မျက်မမြင်ဖြစ်သည်ယခုတပုတ်ကိုဖော်ပြလိုက်ပါသည်ဇက်ဆောင်စုံတော့မက်စ်ကာရာဒူးစ်စတင်ပေါ်ပေါက်သည့်နှစ်1914အချိန်အခါမဟုတ်မိုးရွာမည်ပါကင်ဆန်ကတကားကိုပိတ်လိုက်၏ကာရာဒိုးစ်ရေအားရကတော့ခမည်းတွေးကြည့်မြင်ခြင်းနဲ့ပလေးအင်စပက်တာဟိုးရပဲဗျဟုမစ္စတာပါကင်ဆန်ကပြောလိုက်၏ကာရာဒိုးစ်ကသူရှည်တတဲရှိကျမ်းမာတန့်ရှင်း၍ခက်ရှက်ရှက်ဖြစ်နေသည့်ပလေးအင်စပက်တာဟိုးရ၏မျက်နှာစီသို့ပြုံး၍ကြည့်လိုက်ရင်ကျွန်တော်မြင်တွေ့ချင်တာမဟုတ်ပါဘူးဗျာကြားချင်နေတာပါဟုပြင်၍ပြောလိုက်သည်ခမည်းတော်ဦးမစ္စတာပါကင်ဆန်ကမကြမ်းကြပြောပါတယ်ဒါပေမဲ့ကျွန်တော်တို့စုံတော်ဖွဲ့တွေကလူတစ်ယောက်ကပြောလို့ခမည်းတော်ကိုတော့အရင်ကတည်းကသိပြီးသားပါအိုင်ဘင်ဆာရာတော့ပ်ဆိုတဲ့သင်္ဘောမြုပ်သွားတဲ့ကိစ္စနဲ့ပတ်သက်လို့ခမည်းထောက်လန်းခဲ့ပုံကလေးတွေကိုကျွန်တော်ကြားပြီးပါပြီမက်စ်ကာရာဒိုးစ်ကသူ့ခေါင်းကိုယမ်းလိုက်ရင်ပိုင်ရှင်တွေကသူတို့တင်မောမြုပ်တဲ့အကြောင်းရင်းကိုလျှို့ဝှက်ထားတော့ကျွန်တော်လည်းလိုက်ပြီးစုံစမ်းရတော့တာပေါ့ဗျာ။ဘယ်တတ်နိုင်တော့ပါမလဲ။ဟာလေဒီတစ်ခါလည်းတင်မောမြုပ်တဲ့ကိစ္စပဲလား။ Inspector Holia ကမဟုတ်ပါဘူးဒီတစ်ခါတော့ကိုရေးကိုတာပါ။ကျွန်တော်အမ Miss Crick ရဲ့ကိစ္စလေ။အင်းလေကျွန်တော်ပြောတာတဲ့ Holia က Mr. Carline ပြောတာပိုကောင်းပါတယ်။သူအားလုံးသိပြီးသားပဲ။ကျွန်တော်သိသလောက်ပြောဖို့တော့ဝန်မလေးပါဘူးလေ။နားထောင်ပြီးရင်တော့အသေးဖွဲကလေးလို့ခင်ဗျားအထင်မှာပဲ။ဒါပေမဲ့ကျွန်တော်ဖို့တော့တော်တော်အရေးကြီးတယ်ဗျ။တခါတလေတော့လည်းအရေးကြီးတဲ့အသေးဖွဲလေးတွေရှိတတ်တယ်မဟုတ်လား။ကဲပြောတာပြောပါ။ Inspector Holia ကအဖြစ်အပျက်ကိုအတူချုပ်ပြောပြ၏။ကျွန်တော်မှာမီလီစင့်ဆိုတဲ့အမတယောက်ရှိတယ်ခင်ဗျ။သူ့ယောက်ျားနာမည်က Mr. Crick တဲ့။ဒီတော့ကျွန်တော်အမဟာလည်း Mrs. Crick ဆိုပါတော့ခင်ဗျာ။အမကအခုအသက်28နှစ်ရှိပါပြီ။သူ့ယောက်ျားဂရစ်ကတော့သူ့ထက်15နှစ်လောက်ကြီးတယ်ခမ။အမေကရောကျွန်တော်ကရောမစ္စတာဂရစ်နဲ့ယူတာကိုသိပြီးသဘောမချကြဘူး။အမေကတော့သူ့လက်ချက်ပြီးနောက်မချခင်မှာပဲကွယ်လွန်သွားပါတယ်။သူ့နဲ့သဘောမတူတာကတော့ဒီပြင်ကြောင်းသိမရှိလာပါဘူး။အသက်ချင်းကွာတဲ့အတွက်သဘောမတူကြတာပါ။ပြီးတော့ကျွန်တော်နဲ့သူဆိုတာကလည်းတည့်ပြီးတော့တဘာဝချင်းမတူကြဘူး။သူကအသားညွညူစကားနင်းနေသူနဲ့စကားပြောရင်အေးဆက်ဆက်နဲ့တော်တော်အားမရစရာကောင်းနေကျွန်တော်တို့နှစ်ယောက်ကအသွင်မတူကြတော့တယောက်နဲ့တယောက်လည်းသိပ်မတွေ့ပြကြပါဘူးအဲ့ဒါကလွန်ခဲ့တဲ့9နှစ်6နှစ်ကနော်ဟိုမစ္စတာကာလိုင်းကဘေးမှဝင်ထောက်သည်ကာရာဒူးစ်ကမြည်သူမျှမပြောကြည်မစ္စတာကာလိုင်း၏နှစ်ညစ်တန်သည်နောက်ထပ်ပြောမည်အဖြစ်အပျက်ကို၄နှစ်အောင်လုပ်ပေးတကယ်သူဖြစ်နေ၏Inspector Holia ကဆက်ပြောသည်ကျွန်တော်အမမီလီစင်ဟာစိတ်ဆက်ပြီးမကြခင်ပါပဲကရစ်နဲ့လက်ထပ်လိုက်ကြပါတယ်သူတို့လက်ထပ်တာကတိတ်တိတ်ဆိတ်ဆိတ်ပါပဲကျွန်တော်စိတ်ထဲမှာဖြင့်မင်္ဂလာဆောင်လို့မထင်ပဲအာတုဘလို့တောင်ထင်မိပါသေးတယ်ကရစ်ဆိုတဲ့လူဟာဆွေမျိုးသားချင်းရယ်လို့မရှိဘူးခင်ဗျလို့ပေါ်ကန်ပဲအပေါင်းသင်းတို့ဘာလို့လဲရှိပုံမရဘူးအလောက်ကန်ကတော့အယောင်းကိုစလဲဆိုလားပါလားပဲကျွန်တော်လည်းတိတ်တိတ်ချာချာမသိဘူးဟောဖုန်းရက်ွက်မှာတော့အလုတ်ခံလေးတစ်ခုဖွင့်ထားတယ်။ဝင်ငွေလည်းအရိယာရရလို့ထင်တာပဲ။ဒီပြင်တော့ကျွန်တော်လည်းကောင်းကောင်းမပြောတတ်ဘူး။ဒါပေမဲ့လက်ထပ်ပြီးမကြခင်မှာပဲသူ့အလုတ်ကန်ရလဲဟန်ပုံမရပါဘူး။လွန်ခဲ့တဲ့ကာလတစ်လျှောက်မှာတော့မီလီစင်ရဲ့ဝင်ငွေကလေးပေါ်မှာပဲစားတောက်နေကြရလို့ထင်တာပဲ။မီလီစင်ရတဲ့ဝင်ငွေကလေးအချောင်းကိုအသေးစိတ်သိချင်သေးသလား။ဟုတ်ကဲ့ဆိုပါဦး။လုံခဲ့တဲ့ခုနှစ်နှစ်လောက်ကကျွန်တော်တို့အဖေဆုံးတော့ငွေလေးပေါင် 3,000 ကျော်လောက်ကျန်ရစ်ခဲ့တယ်ခင်ဗျ။အဲ့ဒီငွေ 3,000 ကကနေဒီယန်စတော့အယောင်းဝယ်တိုင်းမှာငွေရင်းမြှုပ်ထားတဲ့အတွက်တစ်နှစ်ကိုပေါင် 100 လောက်အတိုးရတယ်။အဖေရဲ့တည်တန်းစာရဒီအတိုးကိုအမေကမသိမချင်းခံစားရမယ်။အမေဆုံးသွားတဲ့အခါမှာမီလီစင်ကခံစားရမယ်။အဲအဲ့ဒီထဲကပေါင် 900 ကိုလည်းကျွန်တော်ကိုခွဲပေးရမယ်လို့တည်တန်းစာရမှာပါတယ်ခင်ဗျ။ဒါပေမဲ့အဖေကကျွန်တော်ကိုဗဇက်ကဘာမှာခဲ့တယ်လဲဆိုတော့မီလီစင်ဟာကြက်ကြက်တဲတဲဖြစ်ရှာမှာပဲတဲ့ဒ
ဒီတော့ကျွန်တော်မှအရေးတကြီးမလို့လို့ရှိရင်ဒီငွေကလေးကရတဲ့အတိုးအလုံးကိုတော့မီလီစင့်ကိုပဲပေးလိုက်ပါတဲ့မင်းလိုတော့မှအဲ့ဒီအတိုးကိုယူသုံးပါလို့မှားသွားတယ်ခမအဖေမှကျွန်တော်ပညာသင်ကြားရေးအတွက်ကျွန်တော်ရှေ့ရေးအတွက်အများကြီးအထောက်အကူပေးခဲ့ပြီမဟုတ်လားသူ့တမီးကိုဘာမှထိထိရောက်ရောက်လုံးမပေးခဲ့ရတော့စိတ်မကောင်းထင်ပါရဲ့ပြီးတော့ကျွန်တော်မှလည်းကိုလာကလေးနဲ့ကိုဆိုတော့သူ့ထက်ကျွန်တော်ကချောင်းချောင်းလဲလဲရှိတာပေါ့လေဟုတ်တာပေါ့ဟုတ်ကာရာဒိုးစ်ကပြောဤဒါနဲ့ကျွန်တော်လဲကျွန်တော်ဝေစုဘော်ကရတဲ့ဘန်ဒိုးကလေးကိုကျွန်တော်မယူပါဘူးသူတို့ကိုပဲလွှဲထားလိုက်ပါတယ်လွန်ခဲ့တဲ့3နှစ်လောက်ကတော့ကျွန်တော်သူတို့စီကိုရောက်သွားတယ်ခင်ဗျသူတို့ကတန်းရားတစ်ခုမှအခန်းငားနေကြတယ်သူတို့လက်ထပ်ပြီးတဲ့နောက်သူတို့စီကိုပထမအကြိမ်ရောက်တာပါအဲ့ဒီအတော်တွင်မှာကျွန်တော်တို့အမိဆုံးသွားတော့မီလီစင်လဲဒီအတိုးကလေးနဲ့ပဲထိုင်စားနေရတာပေါ့လေကျွန်တော်စီကိုအဲ့ဒီအချိန်လောက်တုန်းကတော့မကြခဏစာရေးတတ်ပါတယ်။ကျွန်တော်တို့ကလည်းမောင်နှမလို့သာပြောတာတယောက်နဲ့တယောက်စာအဆက်အသွယ်သိမ့်မရှိကြဘူးခင်ဗျ။အဲလွန်ခဲ့တဲ့တစ်နှစ်လောက်တုန်းကတော့သူတို့အိမ်ပြောင်းသွားတဲ့အကြောင်းစာတစောင်ရောက်လာပြီးကျွန်တော်ကလည်းလိပ်စာအစ်စ်ရေးပေးလိုက်တယ်။လိပ်စာအစ်စ်ကဘရုတ်ဘင်းအိမ်မာလင်းရက်ကွက်တယ်ခင်ဗျ။မကြခင်ကတော့ကျွန်တော်လည်းခွင့်နှစ်လရတာနဲ့သူတို့နဲ့အတူခဏတစ်ဖြုတ်သွားနေအောင်မယ်ဆိုပြီးသူတို့စီကိုလာခဲ့ပါတယ်။တိုင်းမဲ့ကျွန်တော်ကြကြမနေနိုင်ပါဘူးခင်ဗျာတပတ်လောက်နေပြီးတော့သူတို့စိတ်ကောင်းအောင်အကြောင်းတစ်ခုပြပြီးပြန်လာခဲ့ပါတယ်ဘယ်မှနေနိုင်ပါမလဲခင်ဗျာသူတို့အိမ်မှာနေရတာစိတ်ပျက်စရာကောင်းလိုက်တာမပြောပါနဲ့တော့ဟိုလျားဒီဘေးဘီတို့လှမ်းကြည့်လိုက်ပြီးနောက်အတန်ကိုနှိမ်တာကျွန်တော်အထင်မှာတော့ခရစ်ဆိုတဲ့လူဟာကျွန်တော်အမမီလီစင်ကိုတတ်ဖို့ချက်ကောင်းစောင့်နေတယ်လို့ထင်တာပဲခင်ဗျာအင်းပြောပါအောင်လေအဲ့ဒီအိမ်မှာတပတ်လောက်နေပြီးစိတ်ညစ်စရာတွေတွေ့ရုံနဲ့တော့ခမားစိတ်ထဲမှာဒီလိုထင်လာမှာမဟုတ်ပါဘူးတခြားအကြောင်းတွေလည်းရှိရောမှာပါဒါတော့ကျွန်တော်လည်းမပြောတတ်ဘူးဗျာဒါပေမဲ့ကျွန်တော်စိတ်ထဲမှာတော့တန်တရားတော်တော်ဖြစ်နေတယ်သူ့ယောက်ျားကသူ့ကိုဟန်ဆောင်ပြီးတာပေါင်းနေရတယ်သူ့ကိုဘလောက်မုန်းတဲ့အကြောင်းကိုမီလီစင်ကကျွန်တော်ကိုပြောပြတယ်ခမကျွန်တော်ရောက်ပြီးနောက်တစ်ရက်မှာမီလီစင်ကမနေနိုင်မထိုင်နိုင်ဖွင့်ပြောတာပါပဲကျွန်တော်တို့သူပြောတဲ့စကားကိုတန်တရားမရှိဘူးခင်ဗျမကြခင်တုန်းကပဲခရစ်ဟာမီလီစင်ကိုပိုးတက်စီကျွေးပြီးအစိတ်ခတ်ဖို့ကြံခဲ့တဲ့ဗျကျွန်တော်တတိချာချာပြောပြတာတိုင်းမနောက်ကြတော့ဘာဖြစ်လို့လဲမပြောတတ်ဘူးမီလီစင်ဟာဒီအကြောင်းကိုမပြောတော့ဘူးခင်ဗျကျွန်တော်ကမေးရင်ရည်တရတာလုပ်ပြီးစကားကိုလွှဲပြစ်တတ်တယ်ဒီတော့ကျွန်တော်မှလည်းသူ့ယောက်ျားအကြောင်းနဲ့သူ့ကိုရေးကိုတာကိစ္စတွေကိုသိမသိရတော့ဘူးပေါ့သူ့ကြံစီဘဝကဒီလိုခင်ဗျခရစ်ဟာဝိုင်ရက်ပလင်းကိုမှားတောင်းမိအောင်ဆိုပြီးကြောင်းအိမ်နဲ့ပိုးသက်စည်ရေပလင်းကိုထည့်ထားလိုက်တယ်။ပိုးသက်စည်ရေပလင်းကိုလည်းကြည့်အောင်လေ။ဝိုင်ရက်ထည့်တဲ့ပလင်းခမ။ကျွန်တော်ထင်ပါတယ်တကယ်လို့မီလီစင်ကများတောင်းမိလို့တေကောင်ပေါင်းလဲဖြစ်နေ။ဒါမှမဟုတ်တည်နေပြီဆိုရင်သူ့ဘာမှမသိရတဲ့ပုံမျိုးလုပ်မယ်လေ။သူ့ဘာသာသူမှားတောက်တယ်ပေါ့။အင်းဟုတ်တာပေါ့ဒီထက်စိတ်ချရတဲ့အနေပဲရှိမလဲ။သူတို့လည်းမရနေတာခက်ကုတ်ကုတ်ပါပဲ။မီလီစင်မှလည်းမိမသားသာဆိုတဲ့ယောက်ျားတယောက်လိုရှာဖွေကျွေးနေရတာပါ။အိမ်စီဆိုလို့လည်းနေ့လယ်မှာအချိန်ပိုင်းနဲ့လုပ်တဲ့မိမကြီးတယောက်ပဲရှိတယ်။သူတို့နေတဲ့အိမ်ကကြောင်လဲကြအဆက်အသွယ်လည်းပြတ်တယ်ခမ။ခရစ်ဆိုတာကလည်းတခါတလေမှကိစ္စရှိတဲ့ဆိုပြီး၄၅၆ရက်ပြန်လာခြင်းမလာတာ။မီလီစင်ကလည်းမာနကြီးကြပဲလား၊လူတွေကိုဂယုမစိုက်တာပဲလားတော့မပြောတတ်ဘူးခမ။အရင်အပေါင်းအသစ်မိတ်ဆွေတွေနဲ့လုံးဝကိုအဆက်ဆံမလုပ်တော့ဘူးသူ့ဘာသာသူပဲတီးခြားနေတော့တာပဲနောက်ထပ်လည်းဘသူတွေနဲ့မှအပေါင်းအသစ်မလုပ်တော့ဘူးကြည့်ရတာကတော့သူ့မယောက်ျားကမီလီစင်ကိုအစိတ်ခတ်တတ်မယ်နောက်ဘေးချန်ထဲမှာမြုပ်ပစ်မယ်ပြီးတော့မှသူကအဝေးကပြန်ရောက်မှတီးရတဲ့ပုံလုပ်မယ်ခုအဲ့ဒီအတိုင်းအကွက်ဆင်နေတယ်ခမကျွန်တော်ဘယ်လိုလုပ်ရမလဲဟင်မစ္စတာကာရာဒုစ်ကာရာဒုစ်ကနောက်ထပ်တော့စိတ်ခက်ပြီးတက်ဖို့ကြိုးစားတော့မှာမဟုတ်ပါဘူးလေတခါမအောင်မြင်လို့ဆိုရင်ဒီနည်းကိုသုံးတော့မှာမဟုတ်ဘူးသူ့မိမကလည်းတတိချားတော့မှာပေါ့သူ့ကိုယ်တိုင်ကလည်းသူ့အကြံကိုတခြားလူတွေတန်တရားဖြစ်သွားပြီဆိုတာယိမ့်မိမှာပေါ့အင်းအကောင်းဆုံးကတော့ခမည်းအမအဖို့အဲ့ဒီလူနဲ့အတူမနေတာအကောင်းဆုံးပဲဗျအဲ့ဒီနည်းဟာအကောင်းဆုံးသောကာကွယ်နည်းပဲဟိုရကဒါတော့ကျွန်တော်အမလက်ခံမှာမဟုတ်ဘူးဗျကျွန်တော်ကိုယ်တိုင်ပြောပြီးပြီကျွန်တော်လည်းသူ့ကိုနားမလည်နိုင်အောင်ဖြစ်နေတယ်
ကျွန်တော်အမဟာငငယ်တော့ကနေမတူတော့တမျိုးဖြစ်နေတယ်။သူ့ယောက်ျားမုံလိုက်တာလည်းမပြောနဲ့တော့။ဒါပေမဲ့သူ့ယောက်ျားမိမနဲ့ပတ်သက်လို့မနာလို့ဝင်တိုဖြစ်လိုက်တာကလည်းလွန်ပဲ။ကျွန်တော်ဖြစ်သူတို့အိမ်တောင်ယူကြည့်ပြီးစိတ်ပြက်လိုက်တာခင်ဗျာ။ကျွန်တော်အထင်ပြောရမယ်ဆိုရင်တော့ကျွန်တော်အမဟာဆေးများမိနေသလားမသိဘူး။ထားပါလေဂျာရီကကျွန်တော်တို့နဲ့မဆိုင်ပါဘူး။ကျွန်တော်တို့အနေနဲ့ကတော့ဒီလိုကစားပွဲမျိုးမှာတစ်ဖက်ဖက်ကလိုက်ရမှာပဲ။ကိုလောင်းထားတဲ့ဘက်ကနိုင်အောင်လုပ်ရမှာပဲ။သူ့ယောက်ျားကိုမိမနဲ့ပတ်သက်လို့မနာလို့ဝင်တိုဖြစ်တယ်လို့ခင်ဗျားပြောသွားတယ်။ဒီလိုမနာလို့ဆရာအကြောင်းတွေရရှိလို့လား။ Inspector Holia ကဟုတ်ကဲ့ပြောအောင်မယ်ခင်ဗျ။ကျွန်တော်ကသူတို့နဲ့တလန်းနေနေတဲ့သတင်းစာဆရာမိတ်ဆွေတယောက်ရှိတယ်။ကျွန်တော်ကခရစ်အကြောင်းကိုမေးတော့သူကရီးပြီ။ဒီလူကခက်ရှုပ်ရှုပ်လက်နှိပ်ဆက်စည်းမလေးတယောက်နဲ့တွဲနေတယ်လို့ပြောတယ်။ဒီတော့ကျွန်တော်ကအဲ့ဒါကျွန်တော်ရောက်ပါပဲလက်နှိပ်ဆက်စီမလေးနဲ့ဘဲချင်းနေရောက်နေတယ်လို့မိတော့သူလည်းဘာမှမပြောတော့ဘူးခင်ဗျဘာမှမဟုတ်ပါဘူးကျွန်တော်ထင်တာပါဗာညာဆိုပြီးအဖျားရှူးချသွားတယ်ကျွန်တော်တော့ဘာမှမသိပါဘူးဗျာထင်တာပြောတာပါတကယ်ဖြစ်တော့လည်းဘာရေးလဲဗျခုခေတ်မှာဒီလိုပဲငယ်နှောင်းထားတာအဆင်မဟုတ်ပါဘူးလို့ပြောတယ်အဲ့လူစီကလည်းနောက်ထပ်ဘာမှမေးလို့မရတော့ဘူးသူပြောသွားပုံကထမင်းစားရေတောက်ကိစ္စလို့ပြောသွားတယ်ခင်ဗျာကာရာဒူးစ်ကကလိုင်းဘက်သို့လှည့်လိုက်ရင်ဖြိုကလိုက်အဲ့ဒီလက်နှိပ်ဆက်ကမလေးကြောင့်ခင်ဗျားသိရနော်အင်းကျွန်တော်တို့စောင့်ကြည့်နေတာပဲကမလေးကအပြို့လားအင်းအပြို့အမြေခံဆိုပါတော့ဟုတ်ပြီဗျခုလောလောဆယ်မှာတော့ဒီအချက်ကအရေးကြီးတယ်ခုမစ္စတာဟောရရဲ့အဆိုအရတော့ဒီလူကသူ့မိမကိုစွန့်ပစ်ချင်တဲ့အချက်ကြီးသုံးချက်ပြသွားတယ်အစိတ်ခတ်သက်ဖို့ကြံနေဆိုတဲ့အချက်ကိုလက်ခံမယ်ဆိုရင်အဲ့ဒီပုံမှာလိုက်ကြည့်ရအောင်ပါပေါ့လေခမည်းစီမှာမစ္စတာခရစ်ရဲ့ဓာတ်ပုံတို့ဘာလို့များမရှိဘူးလားအင်စပက်တာဟိုလီယာသည်အိတ်ထဲမှဓာတ်ပုံတစ်ပုံကိုထုတ်ပေး၏မစ္စတာကလိုင်းကလည်းကျွန်တော်စီကတောင်းထားတယ်ခမည်းဒီဓာတ်ပုံကတော့အကောင်းဆုံးပဲကာရာဒူးစ်သည်ခေါင်းလောင်းကိုနှိပ်လိုက်၏ပါကင်ဆန်ပေါ်လာသည့်အခါတွင်ကာရာဒူးစ်ကပါကင်ဆန်ကြီးဟောရကမစ္စတာခရစ်ရဲ့ဓာတ်ပုံဗျာရှေ့ကနာမည်ကဘယ်လိုခေါ်လဲမစ္စတာအော့စတင်ခရစ်လို့ခေါ်ပါတယ်ဟုတ်ပြီအဲ့ဒီမစ္စတာအော့စတင်ခရစ်ဆိုတဲ့လူကိုတိတိကျကျမှတ်မိအောင်ကြည့်ထားပါကင်ဆန်ဒီဓာတ်ပုံကိုတိတိကျစွာကြည့်ရှုပြီးနောက်ကာရာဒူးစ်ဤလက်သို့ပြန်ပေးလိုက်၏အဲ့ဒီဓာတ်ပုံကလောလောဆယ်ရိုက်ထားတဲ့ဓာတ်ပုံလားဟုတ်ပါကင်ဆန်ကမေးလိုက်၏မဟုတ်သေးဘူးဗျလုံခဲ့တဲ့6နှစ်လောက်ကရိုက်ထားတာဒါပေမဲ့တိတ်မပြောင်းပါဘူးခုလည်းဒီအတိုင်းပါပဲကောင်းပါပြီခင်ဗျာကျွန်တော်မှတ်မိပါပြီပါကင်ဆန်အခန်းထဲမှာထွက်သွားသည်နှင့်အင်စပက်တာဟိုလီယာလည်းထိုင်ရာမှထလာ၏သူတို့ကိစ္စကပြီးသလောက်ရှိနေလေပြီအော်တခုပြောစရာကြံသေးတယ်ခင်ဗျာသူတို့နေတဲ့ဘရုခင်းအိမ်ကိုရောက်တော့ကျွန်တော်ခြေလမ်းတစ်ချက်မှားသွားတယ်သူတို့လက်ထဲမှာထားတဲ့ကျွန်တော်ငွေပေါင်900ဟာကြာရင်ခရစ်လက်ထဲရောက်သွားမယ်လောလောဆယ်တော့ငါယူထားလိုက်တာကောင်းတယ်နောက်မှကျွန်တော်အမလိုရင်ပေးမယ်ဆိုပြီးအဲ့ဒီငွေ900ကိုကျွန်တော်ပြန်တောင်းတယ်ကျွန်တော်မှလည်းရပေါရလန်ကလေးရှိလို့ဒီငွေကလေးကိုအရင်မြှုပ်ထားခြင်းတယ်လို့ပြောလိုက်တယ်ခင်ဗျပတ်စံတွေသူ့လက်ထဲရောက်မယ်လို့ခင်ဗျားထင်သလားဒီပတ်စံကိုလိုချင်တာနဲ့ပဲခရစ်ဟာကျွန်တော်အမကိုမျက်မျက်ကိစ္စပြအောင်ရှင်းမယ်လို့ထင်တာပဲခုလောက်ဆိုရင်ဒီပတ်စံนี่သူ့လက်ထဲရောက်လို့ကိုယ်အများကိုမိလားတော့မပြောတတ်ဘူးဒီလိုဆိုရင်ပိုကောင်းတာပေါ့ဗျကျွန်တော်အထင်ကိုပြောရမယ်ဆိုရင်တော့ခမည်းအမကိုတတ်မယ်ဆိုရင်နောက်တစ်ပတ်ထဲမှာကိစ္စအပြည့်ရှင်းမှာပဲဗျတဲတို့ကြီးပြောလို့စိတ်မရှိနဲ့နော်ခုကိစ္စကရာဇဝင်မှုဖြစ်နေလို့ရှင်းရှင်းပဲပြောရတာမစ္စတာကာလိုင်းရဲ့လူတွေကခမည်းအမကိုနောက်ရက်တွေမှာစောင့်ကြည့်နေမှာပါဒါပေမဲ့အမြဲတစေတော့စောင့်ကြည့်နိုင်မှာမဟုတ်ဘူးနော်ဒီတော့အန်တရယ်ကိုရင်တထိတ်ထိတ်နဲ့စောင့်နေရတာထက်လောလောဆယ်ရင်ဆိုင်ဖြစ်လိုက်တာကကောင်းတယ်ဟုတ်ပါပြီခင်ဗျာကျွန်တော်တို့ကတော့ဘာလုပ်ရမှန်းမသိအောင်ဖြစ်နေပြီမစ္စတာကာရာဒူးစ်ရဲ့လက်ကိုလုံးဝပုံအပ်ပါတယ်ဒီတော့အရေးကြီးတာကခရစ်ကိုအမှုကျူးလို့ရင်မြ мян ကျူးလို့အောင်မျှခေါ်ဖို့လိုတယ်ဗျခုခင်ဗျားကဘယ်မှနေတလဲစိတ်အဘန်ရက်ွက်မှာမိတ်ဆွေတွေနဲ့နေပါတယ်ဝေးလို့နဲ့ဗျာအင်းခဏလောက်စဉ်းစားကြည့်လိုက်အောင်မယ်ဗျာခမည်းတော်မှာ secret ဘူးရှိတယ်မျက်မြင်ဆုံးတော့ကာရာဒူးစ်သည်ပဒင်းပေါက်စီသို့လျှောက်သွားက
Cyprus ပင်များမိုးဆက်နေသည့်မြက်ခင်ပင်ကိုငုံကြည့်နေသည် Inspector Hulia သည် Cigarette တစ်လက်ကိုမီးညှိ၍ဖြွား၏ကလိုင်းမှာ Punch Magazine ကိုကြည့်နေသည် Carados ကပြင်ပမှပြန်လှည့်လိုက်၏ခမည်းတော်အစီအစဉ်နဲ့အားလုံးကိုဖျက်လိုက်ပြီကျွန်တော်ပြောတဲ့အတိုင်းလုပ်နိုင်ပါမလားလုပ်နိုင်ပါတယ်ကောင်းပြီဒီလိုဆိုရင်ခုပဲသူတို့နေတဲ့ broken အိမ်ုံပြစ်သွားဗျာရုံးကအရေးတကြီးကိစ္စပေါ်လာလို့ပြန်ခေါ်နေတယ်ဒါကြောင့်မနှက်ပြန်မဲ့ပြန်တော့မယ်လို့ပြောမာရှန်သင်္ဘောနဲ့ပြန်မယ်လို့ပြောရမလားအာမာရှန်သင်္ဘောနဲ့လို့မပြောနဲ့ဗျဒီတပတ်အတွင်းမှာမာရှန်သင်္ဘောမထွက်သေးဘူးဒီဟာအပြင်မှာတင်မောကုစလဲရုံးကိုဝင်ပြီးတရက်နှစ်ရက်အတွင်းမှာဘယ်တင်မောတွေထွက်မလဲဆိုတာကြည့်ခဲ့ကြည့်ပြီးထွက်မဲ့တင်မောတစည်းရဲ့နာမည်ကိုပြောအရင်နေရာမှာမဟုတ်တော့ဘဲတမျိုးကိုပြောင်းရမယ်ဆိုတာလည်းပြောခဲ့ခုလောလောဆယ်2လ3လလောက်သွားနေရအောင်မယ်ပြန်လာလို့ရှိရင်ခမားရစရာရှိတဲ့ပေါက်900ကိုလိုချင်တယ်ဆိုတာလည်းပြောခဲ့အိမ်ထဲမှာကြာကြာထိုင်နေနဲ့နော်ကောင်းပါပြီခုခမားနေတဲ့စိတ်အပန်ရက်ွက်ကဝေးလွန်းနေဒီတော့အဲ့ဒီကတငယ်ချင်းတွေကိုအကြောင်းတစ်ခုခုပြပြီးအဲ့ဒီရက်ွက်ကနေတနေရာကိုပြောင်းပါခုခမားပြောင်းတဲ့နေရာကတယ်လီဖုန်းရှိတဲ့နေရာနဲ့တိတ်မဝေးပါစေနဲ့အလွယ်တကူခေါ်လို့ရနိုင်တဲ့နေရာမှာရှိပါစေဒီနေရာပြောင်းသွားတဲ့လဲဆိုတာကိုကျွန်တော်နဲ့မစ္စတာကာလိုင်းကိုအကြောင်းကြားပါခမားကိုလိုရှိတဲ့အခါမှာခေါ်နိုင်အောင်ခမားနေရာကိုကျွန်တော်သိထားဖို့လိုတယ်ဒီအတွင်းမှာအကြောင်းတစ်ခုခုထူးခြားရင်လည်းခမားကိုအကြောင်းကြားမယ်သိမထူးတော့ဘူးဆိုရင်တော့ခမည်းတော်ချင်းအောင်သွားနိုင်ပါပြီ။ရပါတယ်။ခုရောကျွန်တော်ဘာလုပ်ပြရအောင်လဲ။ခုလောလောဆယ်တော့မရှိသေးပါဘူး။မစ္စတာကာလိုင်းစီကိုခမည်းတော်လိုက်တာသိကောင်းပါတယ်။ခမည်းအမကိုလန်ဒန်မြို့မှာစိတ်အချရာဆုံးလူတစ်ယောက်စီမှာအပ်ထားလိုက်တာ ਨੇ အတူတူပါပဲ။မစ္စတာကာလိုင်းမှာသူ့ကိုမမျှော်လင့်ပဲချီးမြှောက်ပြောလိုက်တဲ့ဖြင့်အနေရခက်လျက်ရှိ၏။သူတို့နှစ်ယောက်တည်းကြံခဲ့သည့်အခါတွင်ကာလိုင်းကဘလို့လဲကာရာဒူးစ်ဘာဘလို့ရမှာလဲဗျဟိုလျက်ရှိမှာတော့ပြောလို့သိမကောင်းဘူးဗျာသူတို့နှစ်ယောက်ကတော့တယောက်မရှိရင်မဖြစ်တဲ့အခြေအနေရောက်နေပြီခမားကြီးလုပ်ပြီးတော့သူကတော့ကျွန်တော်တို့ကိုတပတ်ရိုက်တံမယ်မထင်ပါဘူးဗျာအောင်းမေ့ရတာပဲပြီးတော့ဘာဖြစ်ဖြစ်လုံးမဲ့ပုံပေါ်နေတယ်ဗျာဟုတ်တယ်နောက်တစ်ချက်ကခရစ်ကလည်းသူတို့နှစ်ယောက်လုံးကိုသင်္ကာမကင်းဖြစ်နေပုံရတယ်ခမားသူနဲ့ရောတွေ့ပြီလားဟဲ့အဲမတွေ့ရသေးဘူးကျွန်တော်ပြောပြီးတော့မြို့ထဲမှာသူဘာတွေလုပ်တယ်ပဲသွားတယ်ဆိုတာကိုလူတစ်ယောက်လှုပ်ပြီးလိုက်အကြည့်ခိုင်းထားတယ်လို့အဲလွန်ခဲ့တဲ့နှစ်ရက်ကတော့စိတ်ဝင်စားစရာအချက်လက်လေးတွေတွေ့လာတယ်ဗျခရစ်ကိုကြည့်ရတာလက်နှိပ်ဆက်စည်းမလေးနဲ့တော်တော်ရင်းနှီးပုံရတယ်ဒီကိစ္စကဒီလောက်နဲ့ရက်မယ်မထင်ဘူးဒါနဲ့ကျွန်တော်ကိုယ်တိုင်ပဲသူတို့ရက်ွက်ကိုလိုက်သွားပြီးအခြေအနေကိုအကဲခတ်ကြည့်တယ်။အိမ်ကတော့တခြားအိမ်နေနဲ့တိတ်မနီးလာဘူးတီးတတ်မယ်။ဒါပေမဲ့အိမ်ကဓာတ်ရက်ထားလမ်းမကြီးဘေးတင်ကက်ရက်ပဲ။အဲ့ဒီနာကအိမ်တွေကခြံကလေးတွေနဲ့အဲ့ဒီရက်ွက်မှာခရစ်ကဘယ်သူနဲ့မှတိတ်ပြီးအပေါင်းအသင်းမလုပ်လာဘူး။မြို့ထဲကိုနေတိုင်းသွားတယ်။အချိန်တော့မမှန်ဘူး။ဒါနဲ့သူ့ချက်မှာတစ်ပင်ဆိုင်တဲ့မာလီတယောက်နဲ့ကျွန်တော်အတိဖွဲ့ပြီးသူ့အကြောင်းစုံစမ်းကြည့်တယ်။သူ့အိမ်ထဲမှာတစ်ပင်တွေကိုအပူပေးတဲ့မှတ်အိမ်နဲ့စိုက်ထားတယ်တဲ့ဒီအကြောင်းစုံစမ်းလိုက်ရတာကျွန်တော်မှခရမ်းကျင်ပြီးတပောင်လောက်တောင်ဝယ်ခဲ့ရသေးတယ်အမျက်မထွက်ဘူးလားဗျခရမ်းကျင်ဒီပဲအမျက်ထွက်ခဲ့တယ်လीတည်င်းတော့ဘာမှမရခဲ့ဘူးလွန်ခဲ့တဲ့တစ်ပတ်လောက်တုန်းကတော့တစ်ပင်တွေကိုသူ့ဘာသာသူပြုစုတော့မယ်ဆိုပြီးမာလီကိုအလောက်ကထုတ်ပြလိုက်တဲ့ဗျအဲ့ဒါတည်င်းပေါ်ဗျထူးခြားတာပေါ့နနေကသူ့မိမကိုတနက်နဲ့ပြစ်မတတ်တော့ပဲ။ဟာယူဆိုင်ရမိုင်းအစိမ့်ခွင့်နဲ့အများတတ်မလို့အဲ့လိုစီစဉ်တာလားမှမသိရ။ဖြစ်နိုင်တာပေါ့လေဒါမဲ့။အာနောက်တစ်ခုမာလီစီကကြားခဲ့ရသေးတာရှိသေးရဲ့ဗျ။သူ့ဆရာဂရိတ်ဟာစိတ်ကောင်းကောင်းမနှံ့မှုထင်နေတဲ့။မကြီးမငယ်နဲ့ခြံထဲကတစ်ပင်နေကြားထဲမှာဆုံလွတ်နေတယ်တဲ့။ဒီလောက်များတဲ့တစ်ပင်နေကြားထဲမှာဆုံလွတ်ရင်ညိမယ်ဆိုတာခလေးလေးတောင်သိရဲ့အတင်းလွတ်နေတာ။ဆုံးလဲတက်ခိုင်းနေနဲ့ညိပြီးဆုပ်ပြက်သွားတဲ့သူပြောတာနဲ့ပဲကျွန်တော်ကြည့်လိုက်တော့ဟုတ်ပါသူဆုံးကတစ်ပင်ထိပ်ပြားမှာညိနေတာဒီတိုင်းမြင်နေရတယ်ခုခင်မှာတော့လူကြီးတွေကလည်းဆုံးလွတ်နေကြတာပါပဲသူကလေချောင်းအတက်ပညာတို့ဘာလို့ဝါသနာပါတဲ့လားပါပုံရတယ်ခမ
ชาเลยมะก้าอูใต้ปั่นปัญญายัดตัวบารู้ก็เลยวาทนาปาบုံยะเลยแกสู้ฉันบ่เลิกออกมาเลยฉันเอาบอกว่าเลิกไหนมามะล่ะบ่ไปรู้ไม่เลิกไหนอ่ะมาเลยขะมาหลูโกกฤณะโกถ้าอไลคันจ้ะพี่รอตรุเสียตะเถียงโหลชินเลยตุเสียเปลี่ยนลายฉันเนี่ยอยู่นี่แหละซาลาซ้าแหละป้อခင်ဗျားမှာကိစ္စတစ်ခုအရေးကြီးနေလို့ရုံးဝမလာနိုင်တော့ဘူးလို့ဖုန်းဆက်လိုက်ပါပြီးတော့ညနေပိုင်းကျရင်လည်းကျွန်တော်စီကိုပါကင်ဆန်ကိုလွှတ်ပေးစမ်းပါအဲ့ဒီရက်ွက်ကိုကားနဲ့ကျွန်တော်သွားခြင်းနဲ့အချိန်ရရင်လည်း Brighton ကိုသွားမယ်ရွက်လေထမင်းဆိုင်မှာညစာစားမယ်ညပိုင်းကျမှပြင်လာမယ်ရပါတယ်ဗျာအမှန်အားဖြင့် Brighton သို့သွားရင်အစီအစဉ်မရှိရှင်Max Caradus သည် Brooklyn ဆန်အိမ်အနီးသို့သွားကကလိုင်းပြပြသောပတ်ဝန်းကျင်အနေထားကိုကိုတိုင်ကိုကြားသွားရောက်စုံစမ်းခြင်းသာဖြစ်၏အိမ်အနီးသို့ရောက်သည့်အခါတွင် Max Caradus ကကားကိုဖြည်းဖြည်းမောင်းရန်ညွှန်ကြားသဖြင့်ကားဆရာလည်းမော်တော်ကားကိုဖြည်းဖြည်းမောင်း၏အနီးသို့ရောက်သည့်အခါတွင်ကလိုင်းကဟောဗျို့အိမ်မှာစာဆွဲထားရဲ့ဗျာငှားမိတဲ့မော်တော်ကားသည်ခြံအစွန်လမ်းဘေးတွင်ထိုးရက်သွား၏ကားလိုင်းကမဆုစာအုပ်ကိုထုတ်ကအိမ်ပွဲစား၏နေရက်လိပ်စာကိုမှတ်သားထားလိုက်ပြီကာရာဒူးစ်ကဗျို့ဟဲရစ်ကားဆက်ဘုံကိုဖွင့်ပြီးကားပြက်ချင်အောင်ဆောင်စမ်းဗျာကျွန်တော်ဒီနေရာမှာခဏလောက်နေချင်တယ်အိမ်ပြောင်းသွားတာကတော့ဗျောင်းစားကြီးပြောင်းသွားတာပဲဗျ။ဟိုရအောင်တိမှာမဟုတ်ဘူး။ကာလိုင်းကပြောသည်။ဒီအိမ်ကိုပြောင်းလာတာ3လလောက်ပဲရှိဦးမှာပေါ့။ကာလိုင်းကြီးအိမ်ပွဲစားစီသွားပြီးဒီအိမ်ကိုကြည့်ခွင့်တောင်းချင်တယ်ဗျာ။ဒီနေ့မဟုတ်လဲမနေ့ဖြန်လောက်သွားကြည့်ရအောင်။ခြံစည်ရိုးပင်များမှထူထပ်နေသဖြင့်အိမ်ကိုလမ်းမမှကြည့်၍ကောင်းကောင်းမမြင်ရ။ခြံတောင်းတွင်တကြပင်တပင်မှာအပွင့်တွေဝေနေလျက်ရှိ၏တခါကဖြူဖွေးနေသည့်တစ်သားဝင်းတကားမှာမြစ်ပတ်ခါကျိုးပြက်လူနီးနေပြီကာရာဒူးစ်သည်ထိုအချက်များကိုမှတ်သားထားလိုက်၏မှတ်သားစရာတို့ကိုမှတ်သားပြီး၍ကားကိုဆက်မောင်းခိုင်းတော့မီအပြူတွင်ခြံထဲမှထွက်လာတော့အတန်တတန်ကိုကြားလိုက်ရသဖြင့်ကာရာဒူးစ်နားကိုဆွန့်ထားလိုက်သည်ခြံထဲရောက်လာတဲ့ခြေတန်တတန်ကြားရဲ့ပြို့ဟိုလျာမြဖြစ်မလားမသိဘူးဒါပေမဲ့ဒီချိန်တော့ဆိုရင်ဟိုလျာပြန်တော့ပါပြီဟဲ့အင်းကျွန်တော်တို့ဘာတမ်းမှမကြပါလားချို့တို့ပြောဆိုနေစဉ်တကားပိတ်တန်ကြားလိုက်တဲ့ဖြင့်ကားလိုင်းသည်ကားထဲသို့ဝင်ထိုင်ကဂလုတ်သတင်းစာကိုလှန်၍ဖတ်နေဟန်ပြုသည်ဝင်တကားမှလူတရားထွက်လာသည့်အခါတွင်ကားလိုင်းကသူ့နားကိုကတ်ခါကရိရဲ့ဗျဟိုလျာပြောတဲ့အတိုင်းပဲလူကအရင်ပုံစံတိုင်းပဲမော်တော်ကားခုံမလို့စောင့်နေရခြင်းနဲ့မကြာမီကားတစ်စီးပေါ်လာ၏တို့ရရင်ကရစ်တီကားကိုခေါ်ခြင်းမပြုလမ်းမဘက်တို့ကြီးကတဆုံတရာကိုမျှော်နေပုံရသည်ခဏကြာလျင်ခြံအဝင်လမ်းအတာအိမ်စီတို့ပြန်လျှောက်သွား၏ဟုတ်ပြီဗျဟဲရစ်ကားပြင်နေပုံကတဘာဝကြတယ်နောက်ထပ်10မိနစ်လောက်တော့စောင့်ကြည့်လိုက်ကြအောင်ဆိုကာရာဒူးစ်ကပြောသည်ကြကြမဆောင်လိုက်ရကြည်ဂျီနန်စာပူတီတငယ်ကလေးတယောက်သည်စပိန်ကိုခြံဝါတွင်ထောင်ပစ်ခဲ့ကအိမ်ထဲသို့ဝင်သွားသည်ကိုတွေ့လိုက်ရ၏အိမ်ထဲမှပြန်ထူးတမ်းမကြာအိမ်ထဲတွင်လူရှိသည်ဟုထင်ဟန်မတူတမနစ်မကြာမီမှာပင်ပြန်၍ထွက်လာသည်ထိုစဉ်ခက်ဝေးဝေးမှဓာတ်ရက်ထားမောင်းလာတံကိုကြားလိုက်ရသည်မရှိမနှောင်းဆိုသလိုပင်ကရစ်သည်လက်ဆွဲတတာကိုကန်၍ထွက်လာသည်ကိုတွေ့ရ၏ကရစ်သည်လှဲ့ကြည့်လှဲ့ကြည့်လို့ရင်ဓာတ်ရထားမှတ်တိုင်စီသို့သွားနေသည်ဓာတ်ရထားရက်လိုက်သည်နှင့်ရထားပေါ်သို့တက်လိုက်သွား၏ဟန်ကြလိုက်လေဗျာခုပဲအိမ်ပွဲစားစီကကြည့်ခွင့်တောင်းပြီးကျွန်တော်တို့အိမ်ထဲဝင်ကြည့်လိုက်ရင်ကောင်းမယ်ကြီးနှန်းကဘာကြီးနှန်းလဲဆိုတာကိုလည်းသိချင်တယ်ဗျာကြည့်ရရင်တော့ကောင်းတာပေါ့ဒါပေမဲ့ကြီးနှန်းစာရွက်ကသူ့အိတ်ထဲပါသွားလာပြီထင်တယ်ဘယ်နဲ့လောက်သွားစုံစမ်းမှလဲ။စာတိုက်ကိုသွားပြီးစုံစမ်းမှပေါ့ဗျ။ဒါတော့ဟုတ်ပါပြီလေ။ဒါပေမဲ့သူများစီရိုက်တဲ့ဂျီနန်ကော်ပီကိုခင်ဗျားတော့ကြည့်ဘူးသလား။ကြည့်တော့မကြည့်ဘူးသေးဘူး။ကြည့်စရာကိစ္စမှမပေါ်သေးတာ။
ကျွန်တော်တစ်ခါတစ်ခါတော့သွားကြည့်ဘူးရဲ့ခင်ဗျ။ဒါပေမဲ့ကြည့်ရတာခက်လဲခက်ပတ်စံလဲတဲကုန်တာပဲ။ဘလို့ပဲဖြစ်ဖြစ်ဟိုးလျားအတွက်ကျွန်တော်တို့သွားကြည့်ဖို့လိုလားပြီခင်ဗျ။ခဏကြာသည့်ခါရင်သူတို့နှစ်ယောက်ဒီမော်တော်ကားဖြင့်ထိုရက်ွက်စာရိုက်ခွဲသို့လာခဲ့ကြ၏။သူတို့နှစ်ယောက်သာအိမ်ပွဲစားထက်မှလဲဘရုတ်ကင်းအိမ်ကိုကြည့်ခွင်တောင်းခဲ့ကြပြီးဖြစ်၏။အိမ်ပွဲစားဤစည်းရေးကလေးကသူလိုက်ပြမည်ဆိုသည်ကိုမနှဲကြီးငင်းခဲကြရသေးသည်အမှန်ကတော့ခုလက်ရှိအိမ်ကားကိုကျွန်တော်တို့ကပဲနှင်လွတ်လိုက်တာခမဟုစည်းရေးကပြောသည်ဘာဖြစ်လို့လဲမကြိုက်လို့လားအလကားလူပါကျွန်တော်တို့သူ့ကိုငားထားတာ15လရှိပြီအိမ်လားကတပြားမှမပေးသေးဘူးဒါနဲ့သူ့ကိုတို့များကတော့ငားပြင်းမှန်မှန်ပေးမှာပါကွာဟုခါရာဒူးစ်ကပြော၏စာတိုင်းမှာစာရေးကိရိယာဆိုင်နှင့်ကက်လျက်ရှိ၏စာတိုင်းတို့ရောက်ရင်ဂျင်းနဲ့ယုံတဲ့တွင်ထိုင်နေသည့်စည်ရီမလေးအားကာရာဒူးစ်ကခက်တီတီဖြင့်ဘရုတ်ကင်းဆန်အိမ်လိပ်စာနဲ့ဒီစာတိုင်းကခက်ဆော့ဆော့ဝါဂျင်းနဲ့စာတစောင်ရိုက်လိုက်တယ်ညီမလေးရဲ့ဂျင်းနဲ့စာရောက်မှရောက်ပါမလားလို့အဲ့ဒီကော်ပီတိုင်းနောက်ထပ်တစောင်ထပ်ရိုက်ခြင်းလေရရင်ဘယ်လောက်ကြမလဲဟူဆိုကတရေအိတ်ကိုထုတ်လိုက်၏အော်ဟုတ်လားခဏလေးရှင်ဦးဆိုကကြည်နှံ့ယုံလက်ခံဖိုင်ကိုရှောက်၍ကြည်နေသည်ပို့ပြီးပါပြီရှင်အကိုကြီးတို့ကကော်ပီထပ်ရိုက်ခြင်းလို့လားအေးကွယ်ရိုက်ခြင်းလေလေးပဲနေကြပါလေရှင်တကယ်လို့ကြည်နှံ့ပို့ပြီးပြီဆိုရင်လည်းငွေအကျွေးကိုပြန်အမ်းပါတယ်ကာရာဒူးစ်ကပတ်စံထုတ်ပေးလိုက်စည်ရီမကလေးကငွေအကျွေးကိုပြန်အမ်းသည်တော်တော်ကြာမှာလားကွယ်15မိနစ်လောက်ဆိုရင်ရောက်မှာပါကားစီတို့ပြန်လာသေးခါရင်ကားလိုင်းကအလိုရခဲ့ပြီလားဘယ်နဲ့လုပ်ပြီးရခဲ့တယ်လဲဟိုမေးသည်ရအောင်လုပ်လို့ရတာပေါ့ဗျာသူတို့တတိုင်းသည်နောက်ထပ်ရောက်မည်ဂျင်းနန်းကိုစောင့်ယူရန်ဘရုတ်ကင်းဆန်အိမ်အနီးသို့ပြန်လာခဲ့ကြ၏အိမ်ရှိသူတို့ရောက်ပြီးမကြာမီလမ်းထိပ်တွင်စောင့်နေသောမော်တော်ကားကဂျင်းနန်ပို့သည့်တငယ်ကလေးပြန်လာနေကြောင်းအချက်ပေးသည့်အနေဖြင့်ဟောနှိမ့်လိုက်သည်ကာရာဒူးစ်သည်ဝင်းတကားကိုကန်၍ခက်တီတီရက်နေ၏ကာလိုင်းကဧည့်သည်တယောက်ဟန်မျိုးဖြင့်နှုတ်ဆက်သည်ဂျင်းနန်ပို့သည့်တငယ်ကလေးကလည်းထိုအတိုင်းထင်မှတ်သွားဟန်ရှိ၏မစ္စတာဂရစ်ဘရုတ်ကင်းဆန်အိမ်ဆိုတဲ့လိပ်စာနဲ့ဂျင်းနန်များပါသလားဟိဂျင်းနန်ပို့သည့်တငယ်ကလေးသည်ဂျင်းနန်စာအိတ်ကိုကာရာဒူးစ်ကိုလှမ်းပေးကခတ်တုတ်တုတ်စပိန်စီးသွားသည်ကာရာဒူးစ်ခမည်းလုပ်ပုံနဲ့တော့ဒီနေ့နေ့မှကျောက်ပေါက်တုံးမှမြင်ရောင်သေးတယ်သူကလိုင်းကပြော၏ကျောက်ပေါက်တုံးရင်လည်းဒီလိုပဲကြံဖန်ပြီးထွက်ရမှာပေါ့ဗျကဲပြောနေရကြရဗျအိမ်ထဲဝင်ကြည့်အောင်အိမ်ထဲတွင်ခက်နွံ့နွံ့ဝှက်ထားသည့်အခိုင်မိမ့်မကြီးတယောက်နှင့်တွေ့၏ခဏအဆောင်ခိုင်းထားပြီးအထဲသို့အကြောင်းကြားသည်ခဏကြာလျင်အထဲမှအမျိုးသမီးတယောက်ထွက်လာ၏ထိုအမျိုးသမီးမှာမစ္စစ်ဂရစ်ဖြစ်ကြောင်းသူတို့သိပြီးဖြစ်၏ရှင်တို့ကအိမ်ကြည့်ချင်လို့လာလားဟိုစိတ်မပါတပါအတန်ဖြင့်မေးပြီးအဖြေကိုပင်မဆောင်တော့ဘဲတကားဖွင့်ပေးလိုက်သည်အဲ့ဒါအဲ့ကန်းရှင်သူတို့တတိုက်သည်ပြိဘောကခက်ကျဲကျဲအနက်အသက်ခက်ဟောင်ဟောင်ရှိနေသောဧကန်ကိုကြည့်တရားပြူကြ၏မစ္စစ်ဂရစ်မှာခက်လန်းလန်းမှရက်နေသည်တပံနောက်ထပ်တကားတစ်ချက်ကိုဖွင့်ပြလိုက်ကအဲ့ဒါထမင်းစားကန်းဟုပြော၏လိုက်ပြသည့်မစ္စစ်ဂရစ်ကခက်အင်အင်လှုပ်နေသဖြင့်ကလိုင်းသည်စကရောဖော်ရောလှုပ်ကြည့်၏တို့ရရင်ထူးမခြားနာသာမစ္စစ်ဂရစ်သည်သူတို့ကိုခက်တီတီဆက်ဆက်နေ၏ထို့စဉ်မက်စ်ကာရာဒူးစ်သည်ကော့ဇောကိုခလုတ်တိုက်ခါလဲကြမိဟန်ဆောင်လိုက်သည်အိုးခွန်းတော်ပါကျွန်တော်ကမျက်စိကွယ်နေတဲ့ဒုက္ခိတပါဒါပေမဲ့မျက်စိမမြင်တဲ့လူလဲအိမ်ထဲရာနဲ့နေမှဖြစ်မှာဆိုတော့ဒီလိုပဲငားနေရတာပေါ့ခင်ဗျာအိုးဟုတ်လားဖြစ်မှာဖြစ်ရလေရှင်စစောပြောပေါ့မတော်တိုက်မိခိုင်းမိလို့လဲကြနေမှာဖြစ်ခါတိုင်းတော့ကျွန်တော်သွားနေကြပါခင်ဗျာတတော်နေရအောင်ဆိုရင်သွားတတ်ပါတယ်ဒါပေမဲ့ခုအိမ်ကတော့ခက်ဆန်းဆန်းဖြစ်နေလေတော့မစ္စစ်ဂရစ်ကသူ့လက်မောင်းကိုကင်လိုက်ခါဒီလိုဆိုရင်ကျမတွဲပြီးမယ်နော်အိမ်မှာတိတ်မကြီးလှတို့ရရင်အကွေအကောက်တွေလမ်းကူးတွေများသည်ကာရာဒူးစ်ကမစ္စစ်ဂရစ်ကိုစကရောဖော်ရောလှုပ်ကြည့်၏မဆိုးလှ
tôi gọi phụ phụ yêu yêu sáu biểu đi. Cả lại mà tôi khen nguyện tôi khen trái phiền tôi luôn nằm mà lại lại những chi này gọi cái khác gì. Hỏi đi khen ai khen gì vậy? Đi khen chỉ biết là chỉ xem sự là bao. Phụ Mrs. Greg đã biểu đi. À chết chết, anh gần đây khen trên tạp chí báo cáo nhà cô ấp đi khen trên tạp chí. Chú khen mà Greg ai khen phiền cho cả lại miệng yêu nên đi lại. Caradus cả mù mà miệng bên nên đi lại. Anh gần đây chỉ nhận được là làm việc nào cả lại nghe biểu đi. Hậu đấy xin, Mrs. Greg đã biểu đi. Khen mà chỉ liền. Ốc chân này sẽ tự bình bản mạng nhà của mình nhà ý. Lên ngủ lên mình nhà đi. Bên tự bình bản bảo hữu khó đó bình bản bảo chế gì mà trọng lên. Rá đá sang lý đất khu đô yào ý. Khá linh linh trên này đi thu bình bảo sĩ tù Caradus mang xa yu chào là ghê đi. Nên nê rô bình yá lây ôm mạc nhạc. Chú nê yá rin ở đền trái yết chì bình nào Caradus gặp yếu lại đi. Học thế xin nê rô bình yá mạc trên này. Mrs. Greg đã biểu đi. Chân ở biểu ra để cháu cháu mô bảo gặp nhạc. Chỉ nà chân à suy nì rồi chân bảo mà tạm biá đất khu khen thả rào sáng lại mì lù bà. Bà thêm bảo gặp mô rì bà lù ảnh nà chân suy tỏa rè lù chân mà yêu cháu biểu bù bà lè. Mìu thầm mì gà tư yêu cháu cháu ngô bà thầm mà sông biểu lại. Gà lại ngà nà gô xuyên thả lại đi. Thì lâu gà rô kê xa mì xì bảo lì. Lá tà xa ngô ở chì lù yàm lạ gặp nhạc. Dạ bà lấy xin. Caradus gà mến tàu gù sàn nì xin Mrs. Greg gà. Chà mà phụng bì mẹ lì. Thôi à rèn thù chè nài. Caradus mà bà rèn bà gù phụng bì nì lì bì. Caradus gà nì yàng gù lèp chèn khen dì lì yên. Nì yàng tàu yà rèn nì yà lì gà mẹ. Bà nà gà lạ thang lì khen bì sà ọc lì tà ọc nè mẹ thai nì lì yên. Mrs. Greg gà tà yò dì bòng phìn bà khôn gù trông lì bì. Hò bà lấy xin. Gà mà bà. Chúng ta rồi đã khám mà thay vụ bảo. Chúng ta đã xoay nằm chăm chá thay biến mà vậy không nhá? Thật trò lý ưu cao nên nhạc lý. Thay mẹ. Mrs. Greg gà chá phía yu. Ta khám mà thay vụ bảo lưu rộp yếu lưu mía bảo lý. Ta khát lý đâu yá vụ bảo lý. Chị tớ phụng lý ưu biến trái khóa yên tí nhạc lý mà khá ra bảo. Bí rõ chúng ta yên á lưu. Anh biến nào chá lưu chúng ta ưu lãn nô yên. Tí nhạc lý ưu trái bí tư ưu tỏ biến Thu xin, cả lại ngã chóng xu lại tập hình tựu nhiều sạc áp dạ tỏa chá đi. Anh xí rừng lê đế xí xài bì nạ, đã gá khóc tên chá lại ạ tỏa chá phí ị. Chí tên lý lý phí mình mạ chí tiêu anh đế tù vinh lá đi. Khăn lý xin hú xô gá Mrs. Greg gá trọt tỏa ị. Tựu nhiều thầy chân tì khá rinh khá rà đu xá lý tên lý phí. Phú gá lại, đã gá ông mì bì ạ tà yá nì lý bìa, tựu đi bì lại đi. Cả lại đi đất cả ở thật truyền chạy thả đó đất bộ mẹ gồm mò chì hẹn sau này. Tù yên này đất phiền ở biên bán mạ đất cả gồm trông phuyên lại đi xô liền, lãn mạ ở nề nghề thả hạ tòa này đi. Thu xin cả ra đốt đi, chân biên truyền thật khen thả đi tạm bẹ gồm, nà phiền kẻ yu nà thao chì nề lì đi. Trâm nê lao chà thị khá rình, biên thả lại bì bảo mì rình bì nề đi bộ mẹ gồm tâu lại ị. Thu khá chà mà cả lại đi nà gồm nè yà tù biên yào là đi. A khen nê tù Mrs. Greg, biên huyền là thị khá rình Caradus gà. Nên xì đi à nà lại đạc kèm nhá. Mrs. Greg gà, sai biểu yếu tù lý hoa tà nà bà rè thêm mái. Mà bà báo xin xì gồm lòng lộ. Đà bì mẹ đi, Glory nên xì miêu gà rò. Chà mà yào chà mẹ chà khen mà biểu thà rà xin, u yên gò chì chân tì là. Chà phía phía bình tù sạc hà rè rùn, ảnh mà mẹ xì tì tù yào chà chàng bà xà bìu là đi. Tù ưu yên mà chè vèn tì đà, bìu xù thèn tèn thà hẹn mẹ xì. Ảnh nào phát rùn mù tì tì chàng xì yì. Ảnh xì rùn chàng ngô tà tà yà yà bìu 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 thà tà lò, ảnh nào phì rùn bào thà lìa xì tì. Tù rùt rà tài tì, ảnh vèn lãng gà lì ạ tàng xào là gà chà tì. Khà rà đô xì ạ chân nà chà gò xì vèn xà lìa xì yì. Thầm mà chẳng mà, đá đá sang ảo mì chì phít tì. Sì sì chì bì nào nên xì xài vì gà mì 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 phít tì hù bèo tì. Nào thầm chẳng mà, ảnh nguyên lãng bè rèn bào nì tì tì chà bèn chì phít yì. Mò tà gà sì thù bèn là tì khá rèn. Mì mì rù tì kì rì chà ngô bà mà mì tì kè hà tì hù, gà lãng ngà nhì tì.
จีนั่นอุจินที่ยาเลยไม่ใช่ไหมเปล่าเก๋จีนั่นอุพัชจีสมาโอกาลายดีสายกูพาวไลสิเลี้ยบตัวดีสิเลี้ยยี่จีอีฉันมาพี่ยาเลยเปล่าคาราดูสิขมยาจูซาที่มีอ่อฮอดีแกไม่เปล่าฉันนอร์มาพี่ดูขมยาไลจ้าจีนั่นอ่ะบ้ามามหัวบุเปล่ากรีกอ่ะอะไรอยากขี้ทรมลุ่นเนี่ยขี้ไม่ทรมแกมูลีวัดตาทานากูยาดีอยู่ด้วยเช่นนี้อุส่งสัญจีจ้าเปล่าน้าท่าจีนั่นจะนอนพักยามเลยฉันนี่แลนด์แมวเนี่ยนี่จะไหวจวนตาตายายาชิมีน้าเนี่ยจวนเชิงคามหูมูยอนายดีเด็ดเปล่าอเมริกาจะนอนมาเขียนจะดีจะพังหัวเล็บแป้นี่เบบีเวกี้อะไรน้ำย้อยไรจ้ะเอ็งจะนอนมาเจอเลยมาเป็นมาบอกเปล่าแต่เมื่อจะนอนจะคุยเรื่องสั้นๆอย่าชี้เปล่ากรีฮะอะไรยังมาส่วนแลนด์แมวเป็นนิมยาลำหัวละมาหอบบูเปล่าเสียสตางค์ตัวอะไรชี้เลยที่รอแลนด์แมวที่อุรุกบ้าส่งเสียงเสียชี้เลยเอ็งสาวน้อยจี้เอามาบอกเลยแต่ไม่จะนอนที่จะนอนแต่คุ้มสิทธิ์เลยเปล่าแต่เป็นบ่มาหนี้นี่เลยส่งกูจีสันมาองค์กาไลส่งจู่ว่าอากูจะเล่นจามันเลยล่ะจ้าหนี้เลยเปล่าส่งจู่ว่าเขาโตโตพี่เลยไม่เทเน่เปล่าส่งลูกนี่จ้าจูมิโอมาหอบบูเทเน่เขาเดียวนี่สมองเขาไม่เอาเป็นเด็กลูกตีเลยกาเพียงเปลี่ยนลาจ้าเซ่แม็กซ์การาดูสกาตูเซนซาบงโอเปียดีกาไลมาอันอาเทนเลียชิยามาพี่นายบามลาพยาหูจะพว่าพว่ามีเลียชิอีนอกจากนายแค่จ่าที่คาริมูกาคาราดูสตรัทาที่ใจพี่นายดีหูเทนลาเกลีดีชงถึงจาวินจ่าที่อาชิเดียวกาตูรูดีลีนายควยยะทาพี่ปัจจินเจนบูดาจิมาเวสเทนทูทัดตัวปีพิจารพิจกาลายแทนแต่เดนปูดีน้องนายจ่าดีคาเรนโฮลียาดีส่งดาวโยมาขอแต่เป็นยาวลากเกดีช่วงด่วนกาลายกูเซนเทนจุยาอีตุลนี่เอาดีคาราดูสกูสาวนี่จ่าดีคาราดูสยาวลาดีคาเรนกาลายกะทีนี้มันนักมีอาศัยอะไรแต่เดนยาโยจำมันได้ลงจะนอนสาวนี่เดียบทุกที่อาทิตย์นี้ว่าเราจะนอนอีนี้อาบยันทรวลากันเลยเช่นกันไปเป็นอะไรเส้นปีบ้ามั้งล่ะปีบ้าเลยไหมจะนอนรู้มาตัวกันจะคุกคุรอสาวตัวมาพิมพ์ไหมเปล่าที่กันเนี่ยตัวแม่ขี้อาชีเลชีเลยไหมทุกเลทุกจ้าเลยไหมมูเรมีเลยไหมเปล่าจะนอนลาเราว่ามูช่องแต่ในจ้ากันเลยโฮลี่อากาพี่โฮดีเข้าป่าเลยเปล่ามูยามามูลูกขมยาวขวาระโบจะนอนรู้ตัวเองเลยจะคุกสาวนี่เลยเปล่าไอ้ที่เดินยาวหลายชั่วโมงไปเป็นรูปยัตนามิวเนี่ยด้วยยามสุราเราคู่เราส่วนขมยาเลยแต่พอเปล่าเราโยบคู่ขมยามีแน่ใจขนาดนี้แล้วจะมิวจะมิวเราหมูจีอยู่อารมณ์ที่ได้สละดิฉันในเมื่อส่วนแล้วจะมาหมูตัวโตเต้เลยเมื่อหมูเลวตาทนาจีญาทาบีถ้าชาวมุขมยาวอัศเซนเตอสังขันธาอะน้าจะนายเราส่วนยามาเวชเนี่ยมูยวันลีบาปาลามีแต่ชั่วอาสาองค์นี้แต่เป็นนิพพานไหนเนี่ยลูกเรนมูจูที่ไหนเนี่ยเข้าใจปะมิสเตอร์กริสูเรนลูกหาตุ้มไม่มากเลยอะไรมูจูที่เรนลูกเรนเทมาป้าซีจินพงยาเรียบยาฮูเลียกาตุรุมยันนาโกจะเล่นสิแรงจีไรเองฉันเอาหรอกก้าวน้ำเลยเดี๋ยวขมยาตุ้มไม่มามูจูพี่ขยายกริสเนี่ยวันตามารอแม่แม่บอกถ้าเป็นแม่ขมยาลูกจะยอมมูจูปีขยันเลยสุราลูกเรียนมาลูกที่จะมาตู้หัวยอดจะเตะปีมาเลยล่ะเอ็งจะนอนรู้จ้ามาวิ่งนอนยองรอเนี่ยปลายกาตู้ไม่มากูมูจูปีเจลูกไปเบี้ยวจ้ารอมาไปเปล่าขมยาอยากพามิสเตอร์กรีฮะเรียกสิจันเนี่ยพัตเตลูเนี่ยเนี่ยป้าป้าน้าเลยเลยสุราตีเดล่ะถ้าเราจะนอนมาเบี้ยวจ้าบุขมยาตัวที่เป็นแม่เลี้ยบรามอบูมยงซีซีเอ๋ยตัวเจ้าจะนอนรู้ได้ไม่ติวท้าวเสียกูเสชาคุณเนี่ยตรงอเมริกันอาทุ่งเด็ดได้เป็นชาโนดเซามาเลี้ยสิสิจังเปียงจินสุเร่สองบาทจะบอกยี่แกบุเร่เปล่าท้าวจีนจะตอนนี้น้าเลี้ยดูยี่ดาไปพี่มาบ่ท้าพี่กระไรฮะจะนอนเอาหมูจูบีอ่ะเลี้ยสิสิจังเนี่ยเปียงพี่ไม่สุเร่ตัวบ่
သူ့ကိုမိုးကျိုးပစ်တယ်လို့ပြောမယ့်လူကတော့ရင်ခွဲရုံကဆရာဝန်နဲ့ပလိတ်ကပဲပြောမှာပေါ့ခရစ်ဟာမိုးကျိုးမုန်တိုင်းကြမဲ့ရက်ကိုစောင့်နေတယ်ဗျအဲ့ဒီမုန်တိုင်းကြရင်သူ့အကြံစီကိုအကောင့်ထဲပေါ်မှာပဲသူ့သုံးမဲ့လက်နက်ကတော့မိုးကျိုးလာမပြင်းထန်ပေမဲ့လူကိုသေးစေနိုင်တဲ့လျှက်စစ်ဓာတ်ပဲသူ့အိမ်ရှိကဓာတ်ရထားလမ်းပေါ်ကဓာတ်ကြိုးကလျှက်စစ်ကိုသုံးမှာဟင်သူ့ဆိုကဟိုလျားသည်တအံ့တအောဖြစ်နေသည်ဒီနေ့ညခမည်းအမအိယာဝင်နဲ့17နာရီနဲ့နာရီပြန်တစ်ချက်ကြားမှာသူ့အဖို့အလုံးလုံးလို့ကောင်းဆုံးပဲအဲ့ဒီအချိန်မှာခရစ်ဟာထုံးစံအတိုင်းအပြင်ကပြန်လာတယ်လို့လို့လုပ်ပြီးလာသာစာပရင်ပောက်ကိုခဲနဲ့ပြစ်ပြီးခမည်းအမကိုနှိုးလိုက်မယ်အားလုံးအစင်သင်ပြင်ထားပြီးပြီတခါပရင်ပောက်တကားလက်ကင်ကိုဓာတ်ကြိုးတူတူကလေးတွေ့ဖို့နဲ့ဓာတ်ရထားလိုင်းဓာတ်ကြိုးပေါ်ကိုကျိုးရှိရှိတစ်ချောင်းချိတ်ဖို့ပဲကြံတော့တယ်အဲ့လိုလုပ်ပြီးရင်ဆော့ဆော့ကခင်ဗျာကျွန်တော်ပြောသလိုသူ့မိမကိုပရင်ပောက်ကိုခဲနဲ့ပေါက်ပြီးနှိုးလိုက်မယ်ခင်ဗျာအမပရင်ပောက်ကိုတော့ကင်လိုက်မယ်ပရင်ပောက်လက်ကင်ကိုလျှက်စစ်ချက်ကူအောင်တိတိချာချာလုပ်ပြီးသားဖြစ်လေတော့ခင်ဗျာအမလည်းဆင်ဆင်အကျဉ်းထောင်ကြီးတဲကလျှက်စစ်ကလထိုင်ပေါ်တက်ထိုင်ရသလိုကိစ္စချောမှာတေးချနေပြီဗျဒီလိုဆိုရင်ကျွန်တော်တို့ဘယ်နဲ့လုပ်မလဲခင်ဗျာခုတော့ဆယ်နှစ်ခွဲနေပြီမိမမိပါမလားမသိဘူးဟိုလျားသည်ထိုင်နေရမှထရက်လိုက်သည်သူ့မျက်နာမှာဖြူရော်လျက်ရှိ၏အင်းခမည်းစိုးရိမ်မယ်ဆိုရင်လည်းစိုးရိမ်စရာပေါ့လေဒါမဲ့ဒီလောက်လည်းစိတ်မပူပါနဲ့ခရစ်ကိုကျွန်တော်တို့လူတွေစောင့်ကြည့်နေပါတယ်အိမ်ကိုလည်းစောင့်ကြည့်နေပါတယ်ဒီနေ့ညတော့ခမည်းအမဟာဘာမှမဖြစ်စေရပါဘူးဝင်စားရဲတိုက်ကြီးတဲ့ဝင်အိပ်ရတယ်လို့လုံးချုံပါတယ်သူ့အဂျင်စီကိုအကောင့်ထဲစဖို့ပြီးဆိုတာနဲ့ကျွန်တော်တို့လူတွေကပြီးအောင်စောင့်နေမှာမဟုတ်ပါဘူးဒါပေမဲ့သူ့ကိုလက်ဘူးလက်ကျက်ဖမ်းလို့ရအောင်သူ့လုပ်ငန်းအကောင့်ထဲစဖို့ဒီအထီတော့ကျွန်တော်တို့စောင့်ကြည့်ကျင်သေးတယ်။ခမည်းရောက်ဖာဒေါက်တာအပင်ပန်းခံကြံစီတဲ့လူပဲဗျတကယ်ပဲ။ဟာဒီလူကတော့မပြောနဲ့သွေးအေးအေးနဲ့လှုပ်တတ်တဲ့လူ။လုံခဲ့တဲ့9နှစ်လောက်တုန်းကကျွန်တော်အမကကျွန်တော်ပြောပါတယ်။ဒီလူနဲ့တော့ခုလောလောဆယ်မှာတော့ယဉ်ကျေးတယ်ဆိုတဲ့အတိုင်းပြည်များမှာမလိုလားအဲ့သူတွေကိုရှင်းဖို့အတွက်ပြစစ်တဲ့နဲ့တတ်တာအကောင်းဆုံးနည်းပဲလို့ယူဆနေကြတယ်ဗျဒီတော့ခမည်းရောက်ဖာဟာလည်းတော်တော်ခင်မိယဉ်ကျေးတဲ့နည်းကိုသုံးတာပဲဒါမဲ့သူသုံးချင်တိုင်းသုံးလို့ရယူလားဗျကျွန်တော်တို့မှအလွန်အုံနောက်ကောင်းနေဟဲ့ကကာလိုင်းလို့စုံထားမျိုးမဟုတ်ပါဘူးဗျာမလုပ်ပါနဲ့ဟုကာလိုင်းကဆက်ဆက်ပြင်ပြန်ပြောသည်ဓာတ်ကြိုးပေါ်မှာပြတ်ကျနေတဲ့စုံကိုခမည်းပထမဆုံးသတိပြုမိတာလေသာဟုတ်ကြည့်လိုက်ရင်ကျုပ်ပြောတာဟုတ်မဟုတ်ခိုးလျာစဉ်းစားယူပါလိမ့်မယ်ကျုပ်ကအဲ့ဒီတော့မှဒီဆွန်ဓာတ်ကြိုးပေါ်မှာပြတ်ကျနေတာဟာဘာအထိပ္ပယ်လဲလို့နောက်ကလိုက်ပြီးတွေးယူပါတာပါခရစ်ဟာ10မိနစ်လောက်အတွင်းမှာဓာတ်ရထားလိုင်းကဓာတ်ကြိုးကိုတစ်ကြားပင်ပေါ်ကကြော်ပြီးယူလိမ့်မယ်ဗျထုံးစံအားဖြင့်ဆိုရင်တော့ဓာတ်ရထားမောင်သမားဟာဓာတ်ရထားဓာတ်ကြိုးလိုင်းမှာကြိုးကြီးတွဲလောင်းကျနေတာကိုသင်္ကာမကင်းဖြစ်မှာအမှန်ပဲဒါပေမဲ့လွန်ခဲ့တဲ့တပတ်လုံးလုံးစွန်ကြိုးကြီးတွဲလောင်းကျနေတာကိုမြင်ပြီးသားဖြစ်နေလေတော့ဓာတ်ကြိုးတွဲလောင်းကျနေတာကိုလည်းထူးထူးထွေထွေထင်တော့မှာမဟုတ်ဘူး။ခရစ်ဆိုတဲ့လူဟာတော်တော်တွက်တက်ချက်တက်တဲ့လူဗျာ။ဒီတော့သူဘာလုပ်မလဲ။သူ့မိမကိုလျှက်စစ်ဓာတ်နဲ့တတ်မယ်။စပင်ကိုမီးနဲ့ရှို့မယ်။ခြေထောက်ကိုတံပူကတ်မယ်။ပရင်ပေါက်တွေကိုရိုက်ခွဲထားမယ်။ပြီးတော့မှသူကအသာလေးထွက်သွားမယ်။ဘေးလူတွေကြည်လိုက်ရင်တော့မိုးကျိုးပြစ်တယ်လို့ပဲပြောကြတော့မှာပေါ့အဲ့လိုလှုပ်ပြီးတော့မှသူ့လက်ရခြေရာတွေကိုဖြောင်းမယ်သူ့အိမ်ပြန်လာတော့မိုးကျိုးပြစ်ပြီးတိမ်နေတယ်လို့ပြောမှာပေါ့အမလေးခင်ဗျာကျွန်တော်သွားချင်ပါပြီဒီလောက်ဆိုရင်လို့တော့မဟုတ်ပါဘူးဒါပေမဲ့သူ့လှုပ်ပုံကိုတွေးပြီးကျွန်တော်အသေးရလုံးလို့နောက်3နာရီလောက်အချိန်ရပါသေးတယ်ဟောပြုတ်ပြောရင်းဆိုရင်တည်င်းရောက်လာပြီထင်တယ်ကာရာဒူးစ်ဒီတယ်လီဖုန်းစီသို့ထသွားပြီးနောက်တနေရာမှပို့သည့်တည်င်းကိုနားထောင်၏ချို့နောက်တနေရာသို့ဖုန်းဆက်၍ပြောနေပြန်သည်အင်းခုတိုင်းတော့အားလုံးဟုတ်နေပြီဗျခမည်းအမလည်းအိယာဝင်သွားပြီတဲ့ဒီလိုဆိုရင်သွားကြဆို့လေသူတို့အားလုံးအစင်သည်ဖြစ်သည့်အခါတွင်အလုံးပိတ်ထားသည့်မော်တော်ကားကြီးတစ်စီးအိမ်ရှိတွင်စောင့်နေသည်ကားထဲတွင်ဒရိုင်ဘာနှင့်အင်စပက်တာပါကင်ဆန်တို့ထိုင်နေကြ၏မိုးတဲတဲမဲမဲရွာနေသဖြင့်လမ်းမတစ်လျှောက်လုံးတွင်ရေတွေဖွေးနေသည်။
Bia si da wen wen bia liya si bi, mo chong dan ga jay lang liya si yi. Ti bian hari me miya da da wan mene bau. Bia bia da ro miin jin da bia. Tabi me na taong ji yong ne ba lao lam le su rao man lu ya ba re li hu. Kara duus ga bio di. Atan cha mao na di chi me yao di da pshin. Ho liya ga. Chano oma ingo da yai ma toa di u la. ชื่ออะไรมึงเปียนาเพ่ติดติดจะหนีได้อ่ะเพื่อเวียมาหมู่กุยลายอะไรแฮร์รี่ทีน่าจะไว้ใจมันเองกันท้าเรือดียวกูติดติดช้าช้าจีเซนมาเปียเสียมาขมยาหูสูงกากาดีเอเชนี่ตัวอีคาราดูสตีมอจอกาเปรียมมากางผิวกาโทลูโกสาวนี่ดีจะน้องอินสเปกเตอร์วีเทปเอาโทลูกาเปียวอีฮอบีเปียเกล่ะ จะนั่งมาดูที่อาบาดีเดียบจะนั่งรู้อารมณ์เฉยๆส่วนนี้ได้พี่ป้ามล่ะพี่ป้าเลยขณะจ่ายจะนั่งรู้อารมณ์ในที่รู้แบบสูรมาเลยเฮียอยากชินในยาวดีสิแกมาจัดจัดเจเจเว้นทายไล่ล่าจ่ายดีงามในแค่จ่ายเรื่องก้าดีเนี่ยจุดโตท่านี้ดีโตแรงกันเลยบริเวณยาไล่เกอินสเปกเตอร์ยี่สิ่งอะไรพี่อาบีรอ อินสเปกเตอร์วีเจดีตัวกูฉันเดชันสีตัวขอตัวอีฉันว่าเรื่องยี่รีสูช่วยนี่ดีลูกเดียวเนี่ยขนาดสกับเบลสูบีน่าเอ็นเอาพีสีตัวกันลากเกจัดดีสตูกันน่ากับแม่บริงว่ามาบริงบ้างแม่เดชักเวนี่ละจุยเลยไหมคาราดูสกับเบลอีจุยไปกับยายาบีเก้ไปดูเทวเอเยี่ยมเลยเก้มิสเตอร์ฮูลิอาอาเทโกเวนบีจะนอนรู้จักเด็กหาพ่อเป็นบ้า ขมยาเป็นหน้ามายีริบารีสุมาเนซีเน่เนาะติดติดช้าๆตัวตัวจะเลี้ยงชีอาริโกมีบีเยี่ยมมีตัวเลยไหมขณะจ่าเลี้ยงฮูลิอาดีน่าพีดกามาจิโกพูนบีลาอีตัวอาลงมีบูเรตัววินลาเกจัดดีคาราดูสกาฮูลิอาโกเลจิลายเองแล้วยามาเนเนโรเตมุยเดียบเก้ฮูลิอาอพอจะขมยาอามาเยคันเนโอเวนบีตัวโนบา พี่เราเดชะแค่แต่แค่เนี่ยอัตตาพียงไปเลยป่ะอัตตาเป็นอะไรนี่มันจะไปสิเนาะที่เราเทนี่เด็กข้ามาพาแต่มามาชอบบ้านนี่ลูกตัวอัตตาหาอะไรประมาณที่นี่เดชสุราที่ติดช้าช้าชิ้นเปล่าป่ะพี่เราตัวกูแค่พียงไปในเอซิซิลงเนาะพี่ไอ้เปล่ามันลงเนี่ยอันนี้อย่างเนี่ยพี่มันชอบสิเนี่ยเสียมันในเราจะเลี้ยงโฮเลียเปลี่ยนยาวลาดีอันนี้เปล่าโม่ไรจ้ะ ตัวอะไรแค่ไหนมาไม่ชิวขมยาเดชะแค่มายาวนี่เลยที่เราส่งจะนอนรุ่นนี้อายุจ้าสุปากินเสงาจะนอนเนี่ยตัวรุ่นเลี้ยมยาอีเด็กแค่ไหนอะไรแค่อินสเปกเตอร์จี้อ่านนึกว่าซีเซนทาร์ได้ลูกบ่ขมยารุ่นเนี่ยจู่ก้าไล่ไล่ลาลิเม่ตัวรุ่นที่ลูซูเควก้าโกดาวินจ้าอย่างนี้อย่างนี้ตัวลากเกจ้าอีมิสซิสกริปยาวนี่ที่แค่นี้มาพี่ลาดีคารินอาเทม่า เจ้าเต่งกูมีอะไรมาจ้าอย่างจีฮอลลี่ขมยามาไอเด็กเรียนบ่ได้อีกเปล่ากรีฮาร่าท่าสามบ่กูจะลาบีเป็นเรื่องบ่ก็ช่างจีเลยไหมแต่เมื่อเป็นเรื่องบ่หน้ามาเรียกเสียจะดูเลือดทาร์ตุเล็กก็เย่หมามหงตัวเจ้าแค่เนี่ยบ่าวบินโนร์ขมยาก็ขมยาอามาอย่างสาวบีอย่าเว้นใจอยู่ชงมีทว่าละเก น้าบ้านเสร็จแล้วก็มาเลยสุราโกรปีโรมาเปียวไหมน้าจะนายมาจ้าลงลาเจอีหูตุรุอังเมมิจ้าดีประเดี๋ยวนารินยันนี่ดีคาราดูสโดนนายเอาแต่มาตีดูเปียวแต่มียาโกเดชัดเดชัดเดือนจ้าเนียดีตัวยารินโฮเลียเตกเวสวามิจ้ายาขณะจ้าเลียนคาราดูสก็ตัวเป็ดตัวเล็กอะ ลีแดนจู่ๆเพี้ยนเอากาเชนเนอร์ย้อนในวิบิโอหูเปียวอีเอ็งนายยังกูเชนลีแดนจ้าอย่างอีตัวยารินโม่แดนลีแดนวิสุญญ์เลียสิเด็ดเพี้ยนแต่งกูเด็ดเช็ดเด็ดเช็ดมาตาจ้าอย่างดีฮูลิอามาเย็นจะได้ได้เพี้ยนในเลวีทุ่งเส้นเป็นแมงกูเจ้าแค่เพี้ยนจะแค่เด็ดเช็ดเบาแต่งจ้าอะไรอย่างบีแม่เป็นแกว่ตัวแต่งกูจ้าอะไรอย่างอีฮูลิอาก็เอี่ยมาลูเล่ท่าไรดี ขนาดนี้โอ้มาท่านเนี่ยนัดจะเจ็บยังไงโอ้แม่เจ้าฮาริมาราบาลเล่ย์แต่เจ้ากูรับเชียบีบาบีแต่ไม่รู้ๆแม่ๆว่าท่า
ပဒင်းပေါက်လက်ကင်ကိုအตาကင်ထားပြီးတော့နည်းနည်းဖွင့်ပေးလိုက်ပြီးတော့ချက်ချင်းပြန်ပိတ်လိုက်ကြောက်ခဲတလုံးပဒင်းပေါက်ကိုလာထိပြန်သည်ဟိုးလျားသည့်ညဝိအင်ကြီးကိုခြုံ၍အိယာမှထားခဲ့သည်အောက်ကခဲလုံးကလေးဖြင့်ပဒင်းပေါက်ကိုဇက်တိုက်ပေါက်နေသည်ခဲရက်သွားသည့်အခါတွင်ကာရာဒုစ်ကကဲအပေါ်တက်တော်မယ်ဗျနောက်ဖေးဘက်ကိုကြွေသွားပြီခမားနေရမှာပဲအတာနေကျွန်တော်တို့အတာပုံးနေမယ်သူတို့တတိုက်သည်ဗီဒီယိုကြီးတစ်လုံးနောက်တွင်ပုံးနေကြသည်ကိုနေရာတွင်ကိုပုံးကွယ်နေကြကနားကိုစွန့်ထား၏ကဲပြူစပြီတော့ကရစ်သည်ပရင်ပေါက်နားသို့ကတ်လာ၏သူ့နောက်မှအရင်နှစ်ခုပေါ်လာကတစ်ခုကသူ့ကိုဖမ်းချုပ်လိုက်ပြီကရစ်ကယုံ၏တို့ရာတွင်6ခနဲမြည်တန်နှင့်အတူအင်စပက်တာဗီဒဲသည်သူ့ကိုလက်ထိတ်ခတ်ပြီးသားဖြစ်နေလေပြီ။ကျုံနာမည်အင်စပက်တာဗီဒဲတဲ့ဗျ။ကိုမိမကိုတပ်ဖို့ကြံစီမှုနဲ့ခမ ्या ကိုဖမ်းနေ။ဘာလဲခမ ्या ယူနေလား။ကျုပ်တက်တာမဟုတ်ဘူးဗျ။မိုးချိုးပစ်ခံရတာဟု။ခရစ်ကခရောင်ကဒန်းဖြင့်ပြော၏။ဟဲ့လူ။ခုထိဘာမှမဖြစ်သေးဘူး။ခမ ्या တော်တော်ယုံမာတယ်လူ။ခမ ्या ကြည့်အောင်မလားဟုဆိုလား။ဟိုလျာကသူ့ကိုခုံအုပ်မြည်ပြုသည်။ဒီမှာကိုလူခမ ्या ပြောတဲ့စကားတွေကိုမှတ်ထားနော်ရုံးတော်ကြရင်တက်သေးခံအဖြစ်တင်ပါဟုအင်စပက်တာဗီဒဲကပြော၏ထိတ်အခန်းစီမှာအလန့်တကြားလှမ်းအော်လိုက်တန်တစ်ခုပေါ်လာသည်မစ္စတာကာရာဒိုးစီလာပါအောင်ပြို့မြင်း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 ဘူသောဟိုးလျား၏အတန်ဖြစ်၏ဟိုးလျားသည်အခန်းဝတွင်ရက်ခါအခန်းထဲသို့ကြောက်လန့်တကြားကြည့်နေသည်သူ့လက်ထဲတွင်ဟာလာဟင်းလင်းဖြစ်နေသောပလင်းကလေးတစ်လုံးတည်နေပြီဗျအစိတ်သာပြီးတည်သွားပြီထင်တယ်ပလင်းကလေးကသူ့ဘေးမှာကျလို့ဒီကောင်ကြီးရံကလွတ်အောင်ဆိုပြီးသူ့ကိုယ်သူတက်တည်သွားတယ်ဗျနာလိုက်တာကျွန်တော်တို့စီစဉ်ကိုတိမသွားလို့တည်သွားရတာကာရာဒူးစ်ဒီအခန်းထဲသို့ဝင်လာကအခန်းထဲမှလေးကိုရှူကြည့်၏ထို့နောက်Mrs. Gray ဤလှုပ်ရှားခြင်းမရှိတော့သောယင်အုံကိုစမ်းကြည့်သည်ဟုတ်တယ်ဗျဒီလူလက်ကလွတ်အောင်ဆိုပြီးအစိတ်တောက်တည်သွားရှာပြီးဟုပြောလိုက်လေတည်းဘာသာပြန်ဆိုသူမြတ်တန်းတင့်အင်္ဂလိပ်စာရေးဆရာ Ernest Brahma ဤ The Tragedy at Brock Van Cottage ကိုပြန်ဆိုသည်ဖတ်ရှုတင်ဆက်သူစိတ်မများစင်လူကြီးမင်းတို့၏အချိန်ပေးနာဆင်မှုအတွက် Essence Reader မှကျေးဇူးတင်ရှိပါတယ်ရှင်